าซาไนอิสราเอลจองทุสิมาตะเยแท้อเมียซงภิลู40จองเตซงลูอเตซงมะเรตะดินตะปัตตาถิไตตุ่ยมุริมาอโซซงอเตซงอเมียซงนี้ภิตะนิงเนนี้กะกาซามาอิสราเอลจองทุสิตวินลู42อูเตซงเกบาระအရှိန်မြင့်လာတဲ့ပဏိပခကိုကဘာကတက်လန့်တတိပေးနေပေမဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဆွေးနွေးပွဲဟာလည်းအရာထင်လာခြင်းမရှိပါဘူး။တနင်္ဂနွေနေ့ညကနေတနင်္လာနေ့အထိပါလက်စတိုင်းနယ်မြေစီအစ္စရေးစစ်လေယာဉ်တွေဆက်လက်တိုက်ခိုက်နေပြီးမိနစ်ပိုင်းအတွင်းမှာလူထုထက်ရနယ်မြေဒေသတလွားဒေချောင်းတိုက်ခိုက်မှုဒါဇင်များစွာဆင်နေခဲ့တာကြောင့်ပြစ်စစ်မှုတွေပြတ်တောက်ကြောင်းလဲ AFP သတင်းထောက်ကဆိုပါရယ်။တနင်္လာနေ့အစောပိုင်းနာရီမှာဂါဇာကမ်းမြောင်ကပြစ်မှတ်တွေကိုကျက်တိုင်လင်းတွေနဲ့တိုက်ခိုက်ခဲ့ကြောင်းအစ္စရေးစစ်တပ်ကပြောပါတယ်။အလုံးစုံစိုးဝါတဲ့အကြမ်းဖက်မှုကိုချက်ချင်းရပ်ဖို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဂူတာရက်စ်မြစ်တာရက်ခံပြီးထိမနိုင်တိမ်မနိုင်ဖြစ်ရကလူသားချင်းစာနာထောက်ထားရေးအကြက်တဲဆက်ရောက်နိုင်တယ်လို့သတိပေးပါတယ်။အစ္စရေးရဲ့မဟာမိတ်အမေရိကန်ကြောင့်နှောင့်နှေးပြီးဖြစ်နေတဲ့လုံခြုံရေးကောင်စီအစည်းအဝေးကတော့လှုပ်ဆောင်ချက်အနည်းငယ်သာရလက်ထွက်ပါသေးတယ်။နှစ်တော်ကြာအတွင်းပြင်းထန်ဆုံးအပြန်အလှန်ပစ်ခတ်တိုက်ပွဲမှာဂါဇာဘက်မှလူပေါင်း198ဦးသေဆုံးပြီးအစ္စရေးက10ဦးတည်ဆုံးတယ်လို့နှစ်ဖက်စလုံးကအာဏာပိုင်တွေကပြောပါတယ်။ပြီးခဲ့တဲ့24နှစ်ရည်အတွင်းကန်ယိုဒန်နယ်မြေကပြစ်မှတ်90ကျော်ကိုဒရဇက်၄ချောင်းစစ်ဆင်ခဲ့တယ်လို့အစ္စရေးစစ်တပ်ကတနင်္ဂနွေနေ့နံနက်ပိုင်းမှာပြောပါတယ်။အစ္စရေးလေချောင်းထိုးစစ်တရက်မှာဂျာနယ်လစ်တွေရဲ့ရုံးဆိုင်ရာအဆောက်အုံတစ်လုံးပျို့ချပျက်စီးလို့နိုင်ငံတကာစိတ်ဆိုးထွက်သားထွက်မှုတွေဖြစ်ပွားခဲ့ပါတယ်။ဂါဇာဘက်မှာမိခိုးငွေတွေလင်းတက်ဆဲပျက်စီးပုံတွေကနေရုပ်အလောင်းတွေကိုကယ်ဆယ်ရေးသမားတွေဆွဲထုတ်နေစေဖြစ်တာမို့တည်ဆုံးသူဥယျာဉ်ထပ်တိုးလာနိုင်ပါတယ်။